တရားပဲစီအမှုစနစ်စီဘီကယ်လီတမြချင်းစီလ်ပလော့ကူရှင်တဲရိုချူချာခါရှိပီကယ်ကီကူစစ်တခေနာကီကူမီဂျပတ်ဟေချင်းငုဒလိုင်းနကညာဝတီထမ်တိုင်မဘုဒ္ဓဆူယာနာကယာလီငုဒလိုင်းနပါဘရင်တချူချာနိမီမူဆောခါလေးရင်နမတဲမီပြင်းနိဖဲလောအခွာအရာဒူမုမြရီဂျာလတ်တကေနပရေဖဲလောအခွာအရာအပလောမူဖဲဘိုင်ညာဟင်နီပေဒူခရစ်စိုဝီမကူဆိုတဲလက်လက်ဖာနီနာတက်ဆတဲပါအခါလေးရင်နမဆက်ချရှိတဘဲနီနာချီအိုပြတဲ့ပြတဲ့စင်တမိုနီဖုခုတမိုနီခီဖျာတော့ဘာဟယ်ရီဦးနေရချီဟာနီနာဦးနေရှိစနာမတ်ဖရရီကရရည်လိုဟာနီပေးပါတချူချန်နီမီမူဆောအခါလေးရင်နမတဲမီပြင်းနိဖဲလောအခွာအရာဒူမုမြရီဂျာလတ်တကွနေပရေဖဲလောအခွာအရာအပလောမူဖဲဘိုင်ညာဟင်နီပေဒူညာကလီဟဖြစ်ဖြစ်နေစီပရိုရှုခဲနေမှာဘီမီပြင်းမီတလူနီကဖဲလောအခွာအရာရဲ့အမုံမြရီဂျာလတ်မှာဘီညီရီနီရှိတနာဒီစင်ဘာလဲနီရှိလူစင်တပွကျော်နီကဖဲအခါလေးဖူလူရှိလက်ခဲနေသူပွကျော်မီစီနီကဘီဖူဆိုဗီမမူဆူတော့ခါရှိရနေပြေကရလီဖဲလူမြက်အခွအရာအပလောမူဖဲပိုင်ညာဟိတာလူနီဘီဒီစင်ပါလဲအစင်ရှိဟီခုစီပါဖဲလူအခွအရာမောငီရနေပြေကျွန်တော်အနေနဲ့ကတော့မူဆူကိစ်ကိုတော့ကျွန်တော်တို့မေ့လို့မရတဲ့ဂီနီတမိုင်းတစ်ခုပေါ့နော်လူခွင်းချူပေါမှုဆူပေါင်းစုံတမိုင်းတစ်ခုနဲ့မှတ်ချက်ကျွန်တော်တင်ဖို့လိုရတယ်ဒီဟာကကြည့်လိုက်မယ်ဆိုရင်ကျွန်တော်တစ်ဆုံးတူတဲ့ဒီထက်မှာကျွန်တော်ကြက်ကလေးတွေပါတယ်တကြွကြွအိုတွေပါတယ်တို့ပရိုက်တာလုပ်နေတဲ့ကျွန်တော်တို့ဒီ humanitarian ပေါ့နော်ဟောလုပ်နေတဲ့အတူတူပါတယ်တကယ်ကိုပုံမှန်ဈေးကြောင်းဈေးဝယ်တဲ့ကျွန်တော်တို့ဟိုကျွန်တော်တို့အမျိုးသားတွေအမျိုးမျိုးတွေပါတယ်အဲ့တော့သူတို့ပုံစံကိုကျွန်တော်ကြည့်တဲ့အချိန်မှာပုံစံမျိုးပြန်နှစ်စစ်တဲ့အချိန်မှာဘာတွေ့လဲဆိုတော့တေချာတို့ခိုးတော့သူတို့ကဖမ်းဆီးခြင်းအရင်ခံရတယ်ပြီးရင်ကျွန်တော်တို့နှစ်ဆက်ခြင်းခံရတယ်ခရလီကြီးနေမှာပီကလီဟောဖြစ်ဖြစ်နေစီ project ခဲရေးဖဲလူအငင်းနမှာတဲမီပြည့်မီလူဖဲလူအခွအရာတဲ့အမုံမြရီဂျာလတ်တကူနေပြင်ဖဲလူအဖဲနေစီလက်တခီနမှာဆက်ချာနေနာများကလေးဟောပြည့်ဖင်းနေကြထဲစီပရိုထရခီတနာတနာလွေရင်နမှာတဲဆတဲပါဆောက်ချူချာနေတော့ကာအူကြာဒခါလီလီတို့ရော့ကက်ဖာနေကြဒူနာတဲဆတဲပါအခါလေးရင်နေပြင်ကျွန်တော်အင်ကဒီမျိုးအချင်းနေဆိုရင်ဒီမျိုးလက်ကောင်းမှုမနေအောင်ဒီမျိုးအချင်းတွေဆိုရဆိုရလဲဒီမျိုးကိုယ်ရွာကနေကိုဒီမျိုးပြရရလဲလမ်းမှာပါတင်နဲ့ကြောက်မလို့ဆိုလဲစိတ်ပူရတယ်ပြီးတော့မှဒီမျိုးကိုသွားတဲ့အချိန်မှာဆိုလဲကိုမိသားဆိုရင်လည်းဆဆုံလေးနဲ့ဖြစ်ရမလားဆိုရလဲစိတ်ပူမိတယ်ကလီဟောဖြစ်ဖြစ်နေစီပရိုရှုခဲနမှာဘီကရလီကိအကူရဲ့တဲပွတ်ကြောင့်မီစီနဲ့အဖဲလူဟောနေစည်းနဲ့အဖဲရှုရှိသူအဖဲဒါရှိဖူတဖူနမှာပွကြောင့်မီစီနီနာတဲမီချင်းမီတူနေပြေခရလီဖဲလူအခွအရာအပလော့မှုဟင်းနေသူခရစ်ဆိုဗီမကူဆိုတဲလက်လက်ဖာနီနာတက်ဆတဲပါအခါလေးရင်နမှာဆက်ချရှိတူပဲနီနာချီအိုပြတဲ့ပြတဲ့စင်ဘီဆူခုအခါလီဆိုတဲလက်လက်ဖာနီနာတက်ဆတဲပါတဖူရဲ့ရစ်ချ်ကန်ဟာလူချက်အပြားစဲအူခုခန်နရောရစ်ဖြစ်တက်ကချီရဲ့စစ်တူပဲနီနာတက်ပြတဲ့စင်ပြေပြုံရကထော်နီပြီးလေကလပါနေနာတဲဆတဲပါခါလီဖဲခုတပြဲဟင်းနေပေဒူသူတဲဆခမ်းမပဲချောလပိကဲဝဒရှုခီဝဲရီထပဒေပဒကုနမပဲထီကူထီနောက်ကညောဆောက်တုတ်တော့ဝဲဒပြဲအရပါကောဝဒပူရှောဂျီရနရကုညရာအဖလပိနမြဆခါဟောချိပဲမောင်ဘီပီလပိကဲဝဲပဲရချီရာကချဝဒဘဲဘီဆိုတဲဆခိုင်ဒပူလောဝဒေပစတ်ဒကုနမပဲရီထပနောက်ကညောတဖို့တော့ကောင်းချီကရုံချီကလောဝဒတုံပြီးဆိုတဲလက်လက်ဖာနီနာတက်ဆခါလေးရင်နမအရိခေတနာရေဖဲမီလူကျွတ်ချင်ဖျာတူအခုခ ्याने တော့နှော်အေဟဘဲဖဲနာချီနေပြဲထဒလူဘဲကနီနာချီအိုကြတဲ့ပြတဲ့ဆဲရင်နေပြဲခီနီဒူခွန်ညာခဲနမဖဲမီလူကျွတ်ချီဥပါတူသူရစ်ချီတက်ကချီရင်နမဥယီလက်ကနာခါလေးဒူအရိခေနစူဖွနေပြဲဖျုံညာကထောနီပြီးဆိုတဲလက်လက်ဖာနီနာတက်ဆခါလေးတဖဲဟင်းနေပြဲဒူဆိုတယ်လက်တဖာနီနာတက်ဆတဲပါအခါလေးရင်နမဖဲကတဖာနီနာတက်ဆတဲပါဖဲလူဖဲနီအိုတရီနာညူရဲလက်တဖို့နုတွင်ညာကလေးတက်ပလိုတာနေမီပေါ်နာဒုခုခင်းနော်တာပြင်းနေကြဟိဖြတ်တမီဘီတီမော့ဆိုဗီမေပင်ကြီးတခင်းနေပတဲ့
December လက်အဆက်ရှင်မော်လရှိတမှုတဖို့ပြီးဒီမော့ဆိုပြီးမပညာတကြီးဒေါက်တာအကူဟိဖြတ်တမေအခုနမှာညာကလေးဟာပရိုတာနဲ့မီပေါ်နာဒူရီနုပြဲစင်ရင်နေတဲ့ပြညာချစ်တဖဲတဲဆိုတာလည်းနေခြင်းနေပြဲတပလိုတာနေမီပေါ်နာဒူရီခုခန်တော့တာဘဲပြင်းနေခါဟိဖြတ်တဲ့တာဘဲဆယ်နေဖဲလူကရနမှာအိုတိုပြဲဟိနေတဲ့ဘီဟိခါရှိတဝီတဝါဒမီအတာနေခြင်းနမှာမီပီနီကန်ပြဲဟိနေဖူးရှိပင်းတငင်းနေပြဲအိုဘီတမောဆိုအခါလေးခမယာလေးနိခုခဲဟာနိနာစညာပလဒုညာပလနော်တာတရဒိုကူနေပြဲစင်နေနိဒူတမောဆိုဝီမနမဖြစ်မေဟာနိလက်ကလိုလက်ခလူနိထူပွဲရေတရှိတခဲခုခန်နော်ဖဲလူထူတခိအိုဘတိကလျာကဟိနိဒူကလီဟောပြိပြိစီပရိုဟိတောခဲနမဘီလူနိထူပွဲအခဲလူဟာနိနာအပလအမူရောဖဲလူထူတခိနမလူနိပိုဖလောထူခုခန်နော်မူစုမူဆဲလကလိုဟိနီဒူကလီဟောဖြစ်ဖေကားထဲစီပရိုထဒခေနမဖြစ်မေဟာနိတက်လူထူပွဲဟိတဒူရောလူဘလော့ဘလူနီပါတူထဲလူပိုဖေချာပါထူတူခုခန်နရောယေတနာတက်လူထူပွဲရဲ့နမဖဲလူထူတခေဥပတိကလျာကားထဲတန်နိဘေကာထူတခေရဲ့အစရပါနာအရိခဲတူပဲဖဲလူနီထူဖဲရီရဲဟိနီဖူးရင်ပွန်နာနမသကိရဲနမပဲလုထမနီအလာနီအဲလည်းနိဗ္ဗာန်ကြမေတ္တာအတနာရာသကိရမိဟောရာတန်နိတယူနာအနိလောဘဘာလာမြေပူဖို့တော်နာဟာဝနဖြစ်မေဟာနိလိကလူလိခာကေကရေတာရောလူနိထူပွဲရဲ့နမဖြစ်မေဟာနိဘီဒီမောဆူဗီပညေတကိဒေါ်တော်အခါလေးနေသူမေဟာနိဘီဒီစင်ပါလက်ဒါဆက်ရှုခဲနေပြေချင်းမေဟာနေတလူထူပွဲရင်းနမချင်းမေဟာနေတနာတဖဘိကေကာဂျူထဘဒီစင်ဘာလက်ရှုခဲနေပြင်ခါလေးအကူရိရတဲ့တခေဖြာနုအငင်းချင်းမေဟာပိုးနာနေလက်ကလူလိခရတလူထူပွဲနေပြင်ယေတနာတလူထူပွဲအခဲညိပေပါထူဆာနာအရိခဲတူတဒူးရောရှင်းနူပါရိရှာခေနာအရိခဲနမညဆူနိဒူနေပြင်တမိုနီဖုခုတမိုနီခိဖြာတော့ဘဟယ်ရီဦးနရချေဟာနိနာဦးနရှိစနာမတ်ဖရရေကရရဒလဟာနိပေပါဖူရဖူယူယူတဟာချခွဲဖူဇလေရတဇသူဇူသူတရပါတပြလောက်လို့တဲ့အရှိပြတူဘီရှိုဘီဆောက်တော့တမစတချေတကအစ်တီဝဲပြလို့နော်si do algum mais pieta todo ou pelo mais pieta todo casura todo todo me chubi chago to agora pura te o casura já te que pura te o que o hora que daí que eu tava te casura já se papa daqui a pouco do te o tu te abre que não não te အရိခဲညေဟာဟောအလဲလူဆုအခဲနမတေသတေပအပလေကူမောရှားမြာရေဖုအလျာနေဖုခုအရိလက်တဖဲရေဖုအလျာနေနာတေပြတေဆေဖုတဲနဟိဆုလနီဆာယေနုပြေဖုအလျာထေဖုခုရောအိုမူအရှာရယာနေပေလူချေနမအေအငေးတေဒုသုတပါဘဲနိကာတေပြတေဆေထေတေဒုချူနီလူဟေရီတကေယေနုပြေရိဖုအလျာနေဖုပရခုအခဲယေနုမဥပရေဘီလိကလတဖာနီနာတက်ဆတဲပခါလေးရင်နုဖရဲတော့ရိဟယာချာနီတက်ဆွီဟီဘီဖရီကေမလျာဖဲခိုဗီမအခါလေးရင်တက်ဆတဲပအူခူခါရိဟယာတူတူတက်ဆွီဟီအငင်းနမဥမြင်ဟယာနီဘီလူချက်အကူတဆဲရင်နုထဟောဆဲရင်နမရှဲနီလာပရဲဟိနိဖူးရင်ကျုပ်ခွဲဖူမမခီမလေးပြတ်ချူဥပရတနပရိုဗီမြေကနမခီမဥဆဆေဆရာမစီမတို့ဥပ္ပယဥပ္ပလဘီဒီကောရောဘာလို့ခပူဝဘင်းခေရခပူမော်လီရောမထူရောဒီပြတ်ကျဘေရောအတားရှိတော့ကိုမေရောဆရာမစီဥပ္ပယချေဖရပ်ဒီရောဘာကဒီဟေဒရဆေယကူကေမေတလကနာဖရဒူဟေမာဆီရီဒီပဘီစီယုန်ကူနကပကလေဘေခုညာခဲနမှာဥပ္ပရဘီကရလီကိကူလာဆူကလက်တဖိုဒဲชูถือเล็กกระพานีนาแต่สักคาเล็ดโพยีหนึ่งเปรตถือรออุกือนีนาเมื่อดูนาโอญาชิตเปรตนาอเวเปรตคู่นาผู้เปรตคู่อเลลุยสุยีหนึ่งเปรต
มอชามยาตะแพรเจนมาเพรมอดือนิกลอเฮรีอุลือบาตุตะดือรอฮีพยาพุตะมูนีลูคูคะอเบแกนาตะเซบลอตาตะเฮนมาตะนีตูทือตะนีฮาเพรตือรีอีโอริกะทออุญะงีนือเปรအလျောင်ရကထော်နေပြီးလစ်ကလတဖာနီနာတဆခါလေးရင်မှာဖရမေလူကျိုးဟာတပါတူဥညင်ဟာဟုတ်ခုချနရောဘဲဤဖရီဘရခရင်ပြေခင်းဖူကြီးရီဤဖရီဘဲဟင့ရာဤရာကူဟီကူကလေးနေပြေဘီလစ်ကလတဖာနာတဆခါလေးဖူတဖိုးရင်မှာဂီဒေါကူတခိအန်ညဖရဲဧရာတဲ့ညစ်တဖိုးတူရောနိဘဲကူတဲ့ပြည့်တယ်မင်းအခွားအကယ်ရောဤဖရီဘဲနီနာခွေးနံပြေနေဖူးရင်အဝဲဖရခူးရင်မှာဟောက်ကူဘဲဆဲနိခုခ ्याने ရောတပြည့်တဲမီတဲ့ရာချစ်တခေနမှာမိဘဲတူပြဲစင်ငီနီတူအိုနီနာမဒူတဖရရင်မှာညတာရှက်နာခမရှက်တဒူးရောလိုဘဲနိရူထဲခုခ ्या ဘီအူအဲနီဖရရတက်ခဲတိရန်နိကဒူနူပြဲခီနီတူယမဖူဟာရအဖထောပါပဲညပေးအပေးရရှေထောပဲညပေးရရနဆကဝနာခေါအနာဒုပချက်ပဲကဝနိဘနနနဆကဝနာခေါဒါဒုပနဒုပဲသူညတဲ့ခွေဒီဖူချက်ဖူဆိုတဲ့ဆူပါရင်းနဲ့အနေဒီတော့ကျွန်တော်သူကြားရင်းနဲ့ကျွန်တော်ပဲမစမီကလဲနဲ့ကျွန်တော်ခါဆိုတဲ့ဆူပါဝါချက်ခါဆိုတဲ့ဆူပါဝါတတမီအော်ပနတော်အန်ကျအမသူနဲ့ဆက်ပြီးဝနနဲ့ခေါ်ခံရမယ်ဟေးဒီအန်ဒီဒီဖနဆီယာနာမောရှာမြာနုပြဲကရလီကိကုနမမွဒကလပာနီနာဒဆခါလေးတခေရီဖူလီအငိရှိဖျာအငိဘဟဲဇီအိုနရတ်ချုံညာကထော်ယာနီတနုပြဲဖူဖရခူရစ်တဖရရေနမဆဲဇင်နော်ချူဖရတာဒက်စီဖဲထုဆရနချူပြဲရတကယ်ပဲနီနာပဲမြင့်တင်လို့ပြဲမောရှာမြာကြာတောင်းနီးပြဲအဖို့ပြဲခိုးလဲလူဆွအညင်တမြင်များရင်နအရစ်ချူဟာပဲအငင်ဘူးငီပဲရကျုံများကထော်ဟာနီးပါပြီးတဲပြတ်တဲဆက်တက်ချစ်တချစ်ပြဲကူရင်နပြဲပပေကိုနိကဟောပတတလေဟာနီးတိုက်တဲကက်စတဟေနာဘီရဟောရောပေမဖဲတူပေါ်မြတ်စကပဲတိုက်တဲကက်စတဟေလော့ပလီတေမိုဝဲစီ